ားတော့55,085ကျပ်အကာနဲ့ချစ်ဦးနဲ့ရိုးစားပဲကြည့်ညာလိုက်ကိုဘယ်လိုက်ကက်ထားတာလဲ1,000တဲ့ဟုတ်ဟာတော့ရမဟုတ်ဘူးတော်ပြီတော်ပြီတော်လေးကောက်တာကြီးရပါရဲ့ဟေးဘယ်လိုပါလဲတော်လေးချေအဲ့ချိကမရဘူးချိကမရဘူးချိကတည်းကချိကမရဘူးတည်းကတော့မလို့အောင်ကတော့ကျလို့လေပြေးတာနေပြေးပါကွာသာလီယာအေးစေးစော့အေးစေးစော့ငါနဲ့စော့နေတယ်လို့စော့ညောညောပါရအဲ့လိုကြတော့ရဟေးနော်စာမင်းလာတော့မထေဘူးစက္ကန့်လုံးကြတော့ချိန်ဝင်တယ်ชิมาไปจ้ะนี่ไอ้หลานนี่ได้ดอกมั้ยนะนี่แม่กูนี่อยู่มั้ยท้าออกไปเออแล้วนี่ก็โหไม่เอาညာကောင်းနေကြောက်ရနော်ညာကောင်းနေကြွာတင်းတူမင်းညာကောင်းမင်းဒီလက်မင်းလို့လီးတော့ညာကောင်းကြောက်ရလို့ပြောလားငါညာကောင်းမယ်အမနဲ့နေပါအဲ့ဒါလီးလို့မတောင်းကြောက်နေမင်းကတော့ငါလီးလို့မတောင်းကြောက်နေနဲ့ဘောမချမကောင်းကြောက်နေမင်းကကောင်းသမားမို့လားမင်းတော့ပွားသမားလေးဖိုက်လက်တောင်ငူကဖိုက်ကောင်းကြော်ရီစောင်းတော့ဘယ်မှာလဲစစ်လက်ချောင်းမဲ့ကောင်းချောင်းကောင်းချောင ဒါညာရုံသူခက်တာကြီးကားကားကြီးလေဒီနေလို့မထင်ရဘူးဒီနေလို့မထင်ရဘူးမထင်ရဘူးလေကားကားကိုရကားကိုမကြီးလို့ကဥမကြီးလို့ဟုတ်တယ်စားမယ်မပေါ့ဘူးကရိုးရိုးမရဘူးအဲ့လိုအဲ့လိုဘယ်လိုလဲဘာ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 ကြားရကြားရကြားရဟုတ်ဒီဖယ်ပြည့်စမှာကြားရကြားရခုကြားရကြားရလက်သမားဘာမလုံးနဲ့နော်ပြတတ်တယ်ကြားရကြားပါဟုတ်တယ်ကြားရကြားကြားကြားရကြားကြားရတွေ့ပါခွေရဟုတ်လေဟုတ်ကဲ့ဒီတော့80ဆက်ပါကုန်တူရရရလက်စစ်ဒီတော့ရတော့မကြည့်တယ်လက်စစ်မဟုတ်လားအားလုံးဝင်ထိုးပြီးဟုတ်လားဆက်ကြောက်သေးတော့ဟုတ်လားဘာကြီးကတော့နောက်ထုံးတော့မှာဟုတ်ဆိုရရင်တော့ပြန်ထိုင်တော့ဟာကရှိပဲ17ဟမ်အားလုံးဝင်ထိုးပြီးအဲ့ဒါပြောအဲ့လိုဆိုရင်ထိုးပြီးလေ
ก็ยื้อจ้ะเราฉันเราไม่อยากซาลุไล่กองอ่ะตาเลิกว่ะกูเนี่ยဖြတ်ချက်မရှိလို့อ่ะတို့ဆိုဝမ်းဝမ်းအားတယ်ဖြတ်ချက်မရှိခေါင်းလည်းမတိုက်တဲ့ခွားလည်းမတုတ်မပုတ်တဲ့ခက်တာရကားကားညာပြင်းပြင်းဟွားပေါ်တာနော် 7 72 တက်ချင်းကဒီကောင်းတာဒါပေမဲ့ဆက်ပဲကျတော့ဟိုကဘောင်းဝမ်းကျဆက်ပဲကစကားပြောတော့ဘောင်းဝမ်းတက်ချင်းလူတက်ချင်းလူอ่ะဗောဟာဒါလေဒီလူကဘောင်းกว่าဘောင်းဝမ်းကြီးကဟောင်းကျိုးအားလုံးထိုးတယ်ဘောင်းဝမ်းတက်ချင်းလူဘောင်းဝတ်တယ်ရအောင်ကလားလေးကကင်ပါဦးကလားလေးဘောင်းဝမ်းဆောင်ဘောင်းဝမ်းရမှာဘောင်းကလိုက်နောက်ဝဲမင်းဘွယ်ရှိသေးလားပေါ်ပြီးတိကပြရကမတော့မယ်ကလားလေးကလားလေးနောက်ဝဲမင်းဘွယ်ရှိသေးလားဘောင်းဘွယ်ဟာဘလို့တော့ဥပန်းလားချုပ်ပိတ်ပွားချုပ်ပိတ်ပွားပဲဟုတ်ရဲ့နောက်ဝဲကလားလေးဘွယ်ရှိရဲ့တဲ့ခင်ပိတ်ဇက်ပေါက်ပိတ်အဲ့ဒီကျောင်းကထောက်တန်ရှိရယ်ရောရေးစောတယ်ဟိုကတော့တိုက်တက်အောင်ဘောင်းဘွယ်တော့တိုက်တက်တယ်ဘူးကတော့ရေးစောသာမွေနေတူဝင်လိုက်နေတာဟုတ်ကဲ့ချက်လိုက်ကောင်းတယ်ဟမ်သူကသာမွေကသူ့ကိုပြန်ကြည့်ခါလေးဘယ်လိုက်မှာဖောက်ရခုဘယ်လဲကနေတဲဖောက်မှာသူကကျတော့ခြေရွှေ့ခြင်းရှိတိုက်လေကွာပိုင်းနေဆိုအိုင်တိုင်းချမတော်သားပြီတိုက်တယ်ပြီးပင်မဆန်7တော့လို့အိုင်တိုင်းချဟုတ်ကဲ့ခိုက်တာကတိုင်းတက်ချင်တာကိုရီလစ်တမိုင်းတော့ကျတယ်။ဟုတ်တယ်။ဘယ်လွတ်တဲ့နေရာကောက်ပြစ်တာ။ကောင်းတယ်ကွာ။မကြလို့လား။လာရှိတာ7ဖိုက်လားဟာလား။ဟုတ်။ဟုတ်။ခေါင်းချွေမရလားဆို။ချင်းနေကွာ။ဟေး။ဟေး။4 7 3 mode ။လာရှိဆိုင်ကြီး။တောင်း4 7တဲ့တဲ့ရွှေတာတဲ့ရဲ့ဆယ်မီချက်ရဲ့ဟဲ့ဟာပြီပြီဟဲ့လာဟယ်လိုပုံမွေးပါ3 1 5 7 1ပုံမွေးမွေးလုံးပြပါလေအာပါဟဲ့ဟဲ့ရှိရှိပုံဘူးသူကအဲ့ခက်ခါရေးခက်ပြောတဲ့ဥစ္စာသူကအဲ့ပါလေ5 7တော့တက်ကမှဒီလိုတက်လာတယ်ဗျအေးရွေ့ရွေ့နဲ့ကိုကတက်သွားကြရှိရှိရှိကိုကိုအေး8တက်က9တက်က3တက်ကတင်းတော့ဘယ်ကဘယ်လိုင်းထူလို့ပေါ့မှာနော်8တက်ညာရလိုက်လေ9တက်3တက်ဟာအဲ့တော့ငါတက်ဟိုလာသူကရှိရှိကိုကိုဒီဖေးလေးမေးလိုက်ပါအကိုတို့အကိုတို့ဟိုတန်းပေါ်ကနေကြည့်ပြီးသူတင်ပါလေဖေးလေးရပါပြီးလိုက်ပါဒုတက်အာကဒါရိုက်တိုင်းလေရပါအောင်ရည်ဒီစေးကိုင်းဟိုလေအောင်လေးပြီးတော့ဖုံးဖွင့်စီရဲသိလားဟာကဟာကအာက9မှတ်တောင်ငူ9မှတ်ဒါပဲအဲ့လိုလိုဟုတ်တယ်မဟုတ်ဘူးပေါ်လေးပေါ်လေးစနစ်ပေါ်လေးရောချလာပါပါပေါ်လေးဦးလေးလာပါဦးလေးပေါ်လေးလာပါဒေးကြပြီဆာပါဟုတ်ကဲ့ဆာပါပေါ်လေးကြာရမ်းတယ်အဲ့ဒီအကြီးထုံးပါလို့ရှိရတယ်ပြန်လေးတော့ပြန်ပြန်ပါဟုတ်ကဲ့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 ဟ
ပြောဆောတော့လေတယောက်ချင်းချောပြောဆောလို့ရတယ်မာကုန်းလို့ပါပြောခိုင်းနေအောင်ဝါစီဝါစီဟဲ့ဟဲ့ဗျဟိုဒီကနော်ဘာမှမရဘူးတော့ဘာလဲမဲလာတန်ခင်ရအောင်ဟုတ်ပြောတယ်အားကုန်နေမဆောလို့ပေါ့ကွာမဆောရအောင်ဟုတ်ပြတ်လားဂျာရီကငါထားပြီးတော့နည်းနည်းပြောလိုက်တယ်ဆောမလားမေးလာသွား ဆောမလားမေးလာဆောမလားမေးလာဆောမလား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 
လာတော့ဥပြင်ကျွန်တော်စားပြတ်ထိုးပြလိုက်မယ်လေအာကာတက်လိုက်မယ်နဘောအဟိုဟာဒီကနိုင်တော့မရအောင်အဲ့ဆိုမင်းစော်ကြည့်ရိုးမီကွာယူမှာမို့လို့နော်ဟာအော်ဟာလေဟာလေဝဲတာဝဲတာချက်တော့မလာဘူးအေးဘယ်မှာရေးတယ်ဟိုဘိုက်ပြင်ဝင်ရအောင်လာထားတယ်အေးစစ်ဘာလဲဘာလဲအဲ့ကောင်တောင်ကလေးအေးစစ်เออบาเมดอไอ้ไอ้เนี่ยเนี่ยไล่กันบาเมดบอว่านี่อ่ะตัวนอกซี้มายัดเนี่ยจောက်ลูกเลยจောက်ลูกเลยเอาตัวอ่ะดูๆนี่โอ๊ยไม่จောက်เนี่ยพี่นี่จောက်เกลี้ยงบีอ่ะไล่ได้เนี่ยเฮ้ยเฮ้ยยัดเลยไอ้น้องใกล้อ๋อเฮ้ยบาเมดเนี่ยเค้าไม่รู้เลยจောက်เลยจောက်เลยจับได้อ่ะกว่าจောက်เลยงาอกုံล้วนเนี่ยแหละပရမနဘွေးနိုင်တော့နောက်ခြေများမှာရှုံးတော့ဆောက်စကားပေါ်နေဘောမန်ဒါကြီးပြက်ဆက်မလို့ဟောမလိုက်ဘူးနောက်ဆုံးတော့ดูจีลุงไงไอ้ดูแม่จะได้อ๋อไม่ไปแล้วไม่กล้าหมอด่ากว่าแม่ฮะอ่าตัดชิ้นอะเราไม่ตีชาอูไม่อ่ะตีชาคนละละบลูก็แม่แม่เนี่ยก็บลูมาไม่ตีแม่ก็บลูมาไม่ตีเนี่ยออกไปเลยอ่ะเอ้าหนักออกไปเลยอ่ะด่าก่อนหนอนี่พี่รอช่วยจาเวน่ามาเจ็บป่ะล่ะพี่เจ็บป่ะล่ะพี่เฮ้ยเอาล่ะมึงเจ็บเฮ้ยเอาล่ะบาดเจ็บที่บอกว่านี่นี่ครับไปแล้วมาดิไอ้เหี้ยเฮ้ยบาดเจ็บได้มั้ยได้ดูแล้วมันเนี่ยโอ๊ยดูอย่าเนี่ยเราไว้ที่นี่ล่ะเด้โอ๊ยดูมาก็เราไว้ที่นี่ล่ะเด้ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆက်ပါရအောင်ရမယ်ဟုတ်ကဲ့ရအောင်လို့ဟာဟဲ့ညာနေဆက်မယ်လို့လဲပြီးရတယ်ပြီးရမယ်ပြီးပါဆူလိုက်တယ်ဟာရအောင်လို့ဆူလိုက်တယ်မင်းပြန်ပြင်းနေတယ်အားလုံးပြောရအောင်လဲလို့နိုင်ဟေးပြီးရအောင်ပြန်ဆူလိုက်ကြအောင်ပဲပြီးရအောင်ပြန်ရအောင်လဲဆူလိုက်ဆူလိုက်ကတ်ဒီကတ်ยูอีกแค่นั้นครับโอ้ยครับครับเนี่ยมาจอดดูพี่เนาะนั่นน่ะโอ้ยนั่นน่ะโอ้ยคุณกล้าล่ะกล้าเลยมาพ้าเนี่ยเฮียกล้าเลยทําไว้งานให้กันเฮ้ยไม่แน่ดูเนี่ยล่ะဟုတ်ပါဘူးဘယ်ကြောင်နဲ့ခါမှာမဟုတ်လားဘယ်ကြောင်မှမလာတာပဲနော်ဟုတ်ပြီဟာဘူးကြီးတို့ဆိုးထုတ်တာပါတော့ဟာတို့ကဘယ်ကဘုန်းကတော့ဟာတို့မှတို့တယ်ညံထုတ်တဲ့ခွင်ဘိုးကနေတော့ခွင်ဘလို့ခွင်ခွင်ပါလေညံတော့မှထုတ်တယ်အဲ့ဒါတော့ညံကောင်းစားပြီးကြီးချမယ်ကွာအာစင်နာကောင်းစားပြီးကြီးချမယ်ကြာလို့ငါလည်းကောင်းမလို့တော့လက်နဲ့ပြစ်ကြကြကွာကြာလို့ကောင်းစားမကြီးစောင်းလက်ပြစ်လက်ပြစ်ချအခုရကျတော့ဒါကောင်းတယ်နိုင်ရည်ကိုဆက်ရဘူးကိုကကိုယောက်ကာယာကြီးနဲ့လိုက်နိုင်တာနော်ချစ်ချစ်ချီရဲ့စောက်လိုက်ကိုယောက်ကာယာကြီးဒုတိယမှတ်ကြီးနဲ့ဒီပေါ်မောင်ကင်းတောင်းမှာသွားလှုပ်ရှားနေတာဒီဒီဇိုင်း
哎呀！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 喂，俺家没人，俺老早就下班。好的嘞，哎嘞，这弄的没想想到呗，我买了多少钱的嘛？这个啥味道的？嗯，先退一包。这都是几个？这都是几个？这都叫啥面包的？面叫啥面包的？给他几根鸡皮，俺那里啥面包？好的，我跟你讲，我们家。明天是？俺家油都干了。油没抽呢不？油没油。没抽呢哩。干嘛嘛油没油？这婆娘油比比没？油比比没？我们三五。不错用啊，有的。今天就卡比的外面。嗯，卡的外面累不累？不错用。拿包。你好喽，我阿妈姑爷们叔。啊，你好啊。你好，大头。大头，你好，幺零。哎，六万大。六万，我们还有。哎呀，没病啊，六万。喂，六万呀。来哦，来哦，这里哦，这里还有冰箭刀，把三门丢掉，是吧？哎呦，好厉害！地大兵，就挑那龙，干那地大兵。挑那地龙嘛，东西靠冲，加路。八哥，我打不了你。没有啊，都是爸爸。我爸屋子没来着，可能你家里。物业里面可能家嘛。没听了，没物业里啥没有爸屋里听了。没有，我那带了。他这里物业他没，我不留房。我你这边哪个阿弟？这边住过那个。哎，我没有要，谁玩的？你家阿叔手不灵吗？哇。Hello， 站呢 ？B， 去笑，去笑，去笑。好玩。石头们。哎，这边个毛海呢呀？欢迎欢迎。今天路呢，今天欢迎欢迎。
ก็ช่วยดูดาบอ่ะสิบีอ่ะดูดาบอ่ะโอ้ช่วยดูดาบอ่ะสิบีอ่ะดูดาบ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 อ่ะดูดา
ကျားကနေနေရတာပဲ။ဟာ။ကျားရင်ကပါပါ။ဟာ။ပြီးကနေတဲ့ကြောင့်ပဲ။ကျောင်းကနေ။ဘွားရောသွားပြီ။ဘွားရောသွား။ဘယ်ကူလာလဲ။ဘွားကူတဲ့။ဘွားကူလာလဲ။ဘွားကူလာလဲ။ ကျွန်တော်ပြောရမယ်။ဟာမလား။ဒါလည်းမပြောနိုင်ဘူး။အေး။ဘာလို့ရောက်ရလဲ။ဟုတ်တာ။အေး။ဟမ်။နာနာ။ဘာလို့ပါလဲ။ဟုတ်ရှေ့ဆို။ဘာလဲ။ဘာလဲ။တေးရ။ဘာလို့ပါလို့တော့မပြောနိုင်ဘူး။ရက်ချာ။သူရောဆင်းသွားပြီ။ဟုတ်ကဲ့။ ကျွန်တော်ကအပြင်ကတူပါကွာအခုလည်းပြခဲ့နေရရေကိုသူ့ဘယ်လိုလဲကန်နေရတယ်ဟာရတယ်ဟုတ်တယ်ဟောတော့မဲမောင်တော့မဲအဲဒါလို့ပြောတာကြည့်ရအောင်ကျွန်တော်ပဲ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 ကျွန်တော်ပ
င်းတော့ဒီကူကလေးအဲ့လိုကိုတိုင်တော့ဇာတ်ကိုဟုတ်တယ်လားဟုတ်တယ်အားကားရအဲ့လည်းမဝေးပြီးသွားတယ်လည်းလိုက်ကောင်းအဲ့လိုတိုင်တော့ကြတယ်တော့ဘောလိုက်ကူလက်ထက်ပဲလိုက်ကောင်းကိုရောပြောတာမယုံသေးဟမ်ကိုရောမောပြောတာမယုံဘူးအပိနေကိုရမှာတော့ဘူးကိုတော့ခေါ်မယ်ဟုတ်ဟောင်းဝင်ဘယ်နောက်တိုင်းလာလဲဘယ်နောက်တိုင်းလာလဲဆွဲတယ်ဗျဘောက်စီဆွဲခေါ်လားဟုတ်ဟုတ်ဟလာကျွန်တော်တို့ကတော့ပြန်ရအောင်လို့ပြန်ရတယ်ဟုတ်ကောအော်ကျွန်တော်တို့ကတော့ပြန်ရအောင်လို့ပြန်ရတယ်ဟုတ်ကောဘုရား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 အာလုံးဝလည်းခေါင်းတော့ဘူး။ဒီလိုမျိုးတွေကိုပြောတော့ဘူး။အဲ့ဒီကျေးရုပ်ကလည်းမတို့တဲ့မရောတို့။ဘာလို့ရှာမလဲ။နောက်ပြနောက်ပြ။လက်တွေကိုပြီးတော့။အာ။ဒီလိုရှာ။အာကိုပြတော့ပြန်။ဒါလည်းဒီလိုပြတော့ပြန်။ကျောက်တော်လေးကမေဘွားတို့ကြာစီးဝင်ကြီး။ဒီဖုန်းကြီးရအောင်။အေးမရောက်ဘူး။ဟုတ်တယ်။ဟုတ်တယ်။မောင်ကလည်းရှင်းတော့မလို့လို့။ဟုတ်တယ်။ဒီလိုပဲ။ဟုတ်တယ်။ဒီလိုပဲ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 ။ဒီလိုပ
ตอนนั้นเราดีแล้วไม่ใช่ก็ดูโซโลเนี่ยตรงนี้เปเล่เอาโพสิตูจนเอาวิ่งเล่นเนี่ยซ้อมมาเลยจนเอาวิ่งเล่นเนี่ยซ้อมหน่อยไปดูหน้าซ้อมเลยมั้งจนเอาซ้อมมาเลยซ้อมไปเลยดูเนี่ยซ้อมเลยมั้งจะไม่ใช่ดูสิไล่เล่นมั้งจ้ะสปีดเล่นมั้งบ้างดีกว่าอย่าซ้อมไปกูเล่นทุนอะไรสปีดเล่นบ้าง ตะแกนโทรมาอ่าไม่ล่ะสปีดป่ะไอ้พวกก็ชวนๆมันน่ะปุ๊สู้อ่ะเอ๊ะเฮ้ยว่าๆเบจ่อเบจ่อเบจ่อ Kelali. Sama lah bejo. Mau tidur dulu, baru dua. Eh, tahu dah. Di. Ada lu ni, Allah bejo. Kau punya kau ni. Tidak ada. Allah bejo. Tidak ada nak tahu macam. Bayar. Mau pun mau dia jangan buat macam tu. เอ็ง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 เอ็